ကျွန်တော်တို့တတ်ချုပ်ကြည့်ရတော့ကင်မရာမဖြစ်ချင်ဘူးလားကျွန်တော်နိုင်ငံတော်ကြည့်ခဲ့ရလဲကျွန်တော်ကြည့်ရတာတတ်ချုပ်ကြည့်လဲဟုတ်လားဘုရုံမူကြီးမင်းအောင်လိုင်းအကိုလိုင်းနဲ့တမရာဖြစ်ချင်ပုံရတယ်ဗျနော်ဘာလို့ဆိုသူပြောတဲ့စကားတွေမှာနည်းနည်းနဲ့ထွက်လာတယ်ပေါ့နော်ဟိုတဲကဟုတ်လားဟိုတိုင်းပြည်အတွက်သူရဲ့အတွေ့အကြုံတွေကိုအသုံးချခြင်းတယ်နော်နိုင်ငံတော်အတွက်အဲသူပင်ဆင်ယူသွားပြီးရင်နော်သူရဲ့အတွေ့အကြုံကောင်းလေးတွေကိုနိုင်ငံတော်အတွက်အသုံးချခြင်းတယ်နော်ကိုနိုင်ငံတော်ကောင်းစေခြင်းနဲ့စိတ်ညစ်ဖို့ဗျာဒါကအပြစ်မဟုတ်ဘူးဗျာကျွန်တော်ပြောတာသမ္မတဖြစ်ချင်တာအပြစ်မဟုတ်ဘူးကို့မှာအရေးချင်းရှိရင်ဖြစ်ချင်လို့ရတယ်နော်အဲ့ကို့မှာအရေးချင်းမရှိတော့မဖြစ်ချင်ရနဲ့နော်ကို့မှာအရေးချင်းမရှိတော့နော်အဲ့ဒါကြည့်လို့စိတ်ကူးမရင်နဲ့နော်ကို့မှာအရေးချင်းမရှိပဲနဲ့နော်ဟိုလူအာကိုဒီလူအာကိုနော်ပြည်သူအာကိုပြီးတော့ယူမှာပဲဖြစ်ဖြစ်ဟုတ်လားလက်နဲ့အာကိုပြီးတော့သမ္မတတက်လို့မှာဖြစ်ဖြစ်မလုံးနဲ့နော်နော်လက်နဲ့အာကိုပြီးတော့လဲသမ္မတတက်လို့မစင်းစားကြနဲ့အရေးချင်းမရှိရင်ပြောတာအဲ့လိုသမ္မတမဖြစ်ချင်ကြပါနဲ့အဲ့လိုသမ္မတကိုမယူတော့ကြပါနဲ့ကိုယ်မှာရေချင်းမရှိရင်ကိုယ်ရေချင်းကိုသိတယ်လေကိုယ့်ရဲ့အတွေ့အကြုံတွေကိုသိတာပဲအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့လက်နဲ့အာကိုနဲ့သမ္မတလုံးလို့မရဘူးလို့ဦးငါမင်းဆွေဘက်ကမင်းအွန်လိုင်းကိုတတိပေးလိုက်တဲ့ရုပ်တံကိုတင်ဆက်ပေးချင်ပါတယ်ဘိုးချုပ်မူကြီးမင်းအောင်လိုင်းဟာ2020ရွေးကောက်ပွဲမှာ NLD ကအပြတ်သက်အန်ရရှိပြီးနောက်ရွေးကောက်ပွဲပြီးသမလုံးမိဘိုးချုပ်မူကြီးရဲ့အိမ်မက်ပျက်စီးသွားသည့်အတွက်မဲလိမ်မဲခိုးတယ်ဆိုတဲ့အကြောင်းပြချက်နဲ့တက်မတော်မှနိုင်ငံတော်အရေးရက်ကိုအာဏာသိမ်းကြောင်းကြီးညာလိုက်တာပါလွန်ခဲ့သောရက်ကလည်းဘိုးချုပ်မူကြီးမင်းအောင်လိုင်းက2025ခုနှစ်မှာရွေးကောက်ပွဲပြုလုပ်မယ်လို့တရားဝင်ကြီးညာလိုက်ပြီးမင်းအောင်လိုင်းဟာသူ့အိမ်မက်ဖြစ်တဲ့သမရအိမ်မက်ကိုအကောင့်ထဲပေါ်ကိုစူးစမ်းနေတယ်လို့ထင်ကြီးပေးပြောဆိုနေကြတာပါဒါကြောင့်မင်းအွန်လိုင်းအနေနဲ့လက်နက်အားကိုပြီးတမနာမလုပ်ဖို့ဦးစားမင်းဆွေကယခုလိုတတိပေးလိုက်တာပါတနည်းအားဖြင့်တမနာယူသွတ်သူများကြောင်းပေါ့နော်အဲကျွန်တော်တို့မှဖြစ်ချင်အားကြီးတယ်ဆိုရင်ဒါယူသွတ်တယ်လို့ပြောကြတာပေါ့နော်တမနာယူများကြောင်းပေါ့နော်ခင်ဗျားတို့ကတော့ဟိုလူကိုတမနာယူတယ်ဒီလူကိုတမနာယူတယ်လို့နော်ကျွန်တော်တို့အခုမြန်မာနိုင်ငံရေလောကမှာပြောနေကြတယ်ဗျနော်ပြောနေကြတာတမရဖြစ်ချင်သူပေါ့ဗျာเนาะတမရဖြစ်ချင်သူတွေပေါ့နောက်အခုကလည်းရွေးကောက်ပွဲကိုပြန်လုပ်မယ်ဆိုပြီးတော့နောက်ကျွန်တော်တို့เนาะနိုင်ငံတော်ကြီးကတတ်ချုပ်ကြီးကလည်းเนาะပြောနေပြီဗျာเนาะရွေးကောက်ပွဲကသူကတော့2025ခုနှစ်ပေါ့เนาะ2025ခုနှစ်မှာရွေးကောက်ပွဲလုပ်မယ်အဲ့တော့ပြန်ပြောရတော့5ခဏပတ်လေပေါ့เนาะ2010မှာလုပ်တယ်2015လုပ်တယ်2020လုပ်တယ်အဲ2025လုံးမယ်เนาะ5-3ပေါ့ဗျာ5နှစ်တစ်ကြိမ်ပေါ့เนาะအဲ့တော့2025ပြည့်ရင်အဲ2030လုံးမယ်2035လုံးမယ်အဲ့တော့မှားရတယ်လွယ်တာပေါ့ဗျာเนาะအဲ့လိုပေါ့เนาะအဲ့လိုလုံးသွားမယ်သဘောရှိတယ်ဗျာเนาะ2025ကတော့မဖြစ်မနေလုံးမယ်အခုเนาะ2024မှာအဲအောက်တိုဘာ1ရက်မှာသကောင်စင်းကောက်တော့မှာပေါ့เนาะဒီမက်ဆီယန်တွေပြုစုဖို့အတွက်မက်ဆင်းနေမှန်ကန်မှုအတွက်ပေါ့နော်အဲ့လိုတတ်ချုပ်ကြည့်ရခုဒါမိထီလာဘက်ကိုသွားရင်းနေပေါ့နော်မိထီလာဘက်ကိုသူကအဲပြည်သူတွေနဲ့ရမ်းမြရဖားတွေပါတယ်ပေါ့နော်အဲ့မှာသွားတာပေါ့နော်သွားတယ်နော်တတ်ချုပ်ကြည့်ရလဲနော်အပြင်ကိုတော်တော်ထွက်လာတယ်ဗျာကောင်းပါတယ်နော်အဲတန်လင်းတရာဖွေးဖို့တော့လည်းအပြင်ထွက်တယ်နော်အဲ့ဒီမှာလည်းသူ့ကိုလှုပ်ကြံမှုလှုပ်ကြတယ်နော်အဲ့ဆော့တာဂျုံနဲ့ပါတယ်ပြင်ဦးလင်းတော့လည်းတစ်ခါပြစ်ပြီးပြီနော်အပြည့်ဦးလင်းတော့လည်းတခါပြည့်ဦးလင်းမှာတတ်ချုပ်ကြီးရောက်နေတော့တခါပြစ်ပြီးပြီးအနာဂုတန်နေတရာကိုလည်းပြစ်ဖို့လုပ်တယ်ဖမ်းမိသွားတယ်နော်ဖမ်းမိသွားတယ်အဲ့တော့အခုဒါမိထီလာဘက်ကိုတခါသွားပြန်တယ်နော်မိထီလာဆိုတော့မြန်မာနိုင်ငံရဲ့နော်ဗဟုချက်မှာပေါ့ဗျာပြောရရင်တော့နော်မြန်မာနိုင်ငံရဲ့အလဲတက်တဲ့ချက်မှာရှိတာပေါ့နော်အဲ့တော့မိထီလာကိုသွားတယ်မိထီလာသွားပြီးသူတွေရမ်းမြရဖားတွေပါနေတွေ့ရတာပေါ့နော်တူကြတော့အဲ့မှာယူကောက်ပဲလုပ်မယ်ဆိုပြီးတော့เนาะတကောင်စင်းနေကောက်တော့မယ်ဆိုပြီးတော့အဲ့လိုပြောတယ်ဗျ။เนาะအဲ့လိုပြောတဲ့ခါကျတော့เนาะကျွန်တော်တို့မှာအဲ2025ယူကောက်ပဲလုပ်ပြီးတော့เนาะတမရတအုပ်ပေါ်ထွန်းလာတော့မှာပေါ့เนาะအဲကျွန်တော်နိုင်ငံတော်တမရပေါ့เนาะတမရအဲ့တော့ကျွန်တော်တို့နိုင်ငံမှာเนาะတမရဆိုတာအာနာရှိဆုံးပေါ့ဗျာနော်တမရဆိုတာကျွန်တော်တို့အခု2008ခုရအာနာရှိဆုံးပေါ့နော်အဲတချို့နိုင်ငံတွေမှာဝန်ကြီးချုပ်ကအာနာရှိတယ်ဗျနော်ဥပမာထိုင်းနိုင်ငံမှာဆိုဝန်ကြီးချုပ်အာနာရှိတယ်နော်အိန္ဒိယနိုင်ငံမှာဆိုရင်နိုင်ငံတော်ဝန်ကြီးချုပ်ကအာနာရှိတယ်အ
India tamra anam siu ya, no? Jono mema nengah malay, tangguh alisa sih donga hala, tangguh alisa kongci uya, tangguh alisa sih mata lara, no? Lara nengah no wunji juga anasi ya, asuya opai nengah wo, no? Tamra ga saung yang masih, no? Ai jono bujuk jinu men anat ingje di bo ya, no? Tangguh cawasan kunne di jono nengah di. No, nengah no wujud juga anasih dan nengah. No, India nengah naya tuas senda, no. Tamara anam sih juga. No, aku dah tahu sih cuma, jangan rumah nengah no tamara anasih, no. Nengah no tamara anasih, nengah no wujud juga suruh le masih, no. Pilihan naya dah wujud juga le sih, no. Ayo, no tamara pilihan jala, no. Tamara pilihan jala, no. Tamara pilihan jala, aro, no. Tamra pilihan jadi ada, pilih sosial mesti bau, no. Lusa halal kuka, lawan ni, kau mana ini cincin dia, no. Kuka ni halal di negara itu kaum muda, no. Si makan kau ocheu ni, kau mana negara ini mien, si bau ini mien, no lah, si ini mien, ocheu ini mien, dari si dia, dulu dua jom ni si dia, si dia dua jom, ocheu dia dua jom, no lah, negara ini dua jom, si bau ini dua jom, sah di pilih si dia. Eh, so ye, tapi mula pilihan ni, sudah ada jenar ruda. Tu apa jenis ni? Cawan macam siu ya, no. Kalau bay Amerika malay, tapi mula pilihan ni ada apa? No, tapi mula pilihan ni lalu bay, no Amerika malay buih yuikan ni ada apa ya? No, ambil demokrasi ni ngam apa pilih halah. Tapi mula ocheu ni ngam apa so ye? Tapi mula yuikau buih si ye, no. Yuikau buih ni ada apa? Orang pilih bay malay, tapi mula anasi je. No, pilih bay malay, tapi mula dah yuikau jenis apa buih lalu jadi apa? No, jenar Asia ni ngam apa? No, Asia ni ngam, no. Indonesia malay dah tamra anasi je, no. Indonesia tamra juga boleh sulah, wenci banyak ramai, no. Elok di tamra sulah haga, nak cie, pilihan ni ramai juga, no. Pilihan ni ramai, tamra sulah pilih aino, begini dah bahap juga, no. Begini dah bahap, no. Tuah, ane lupa, ane begini pilih, seni lupa, seni begini pilih dah boh, no. Alumni, no alumni sih dah tuah lor. No, begini ni ama satu pun ada. Sekarang tu kuat, no. Tambah rasuah, no. Oh, begini tu le, belum luar, no. Negeri tu le begini tu le belum luar. No, tu tu le be. Begini ni ada, ada sumber lain juga. Tambah rasuah, ada banyak tu aje. No, demokrasi ni ama, ala lini tu je. Nanti yang lebih kanggu sih je. Jangan lupa ngan ni tu je. No, nanti yang lebih kanggu sih, no. Jadi bang, no, lulu meyau, no. Begini lulu jadi bang, lulu meyau. No, elok, jono guna biar he, no. Utamra sura segelu, no. Utamra sura segaya pun, no. Segaya kuhu, no. Jono ka di tangguh cawsen ne ngalau ma pun, no. Jono ada konen ne juga, jono terinsa pada de juga jama, no. Ei malah cimu terinsa juga, elu ma, no. Amerika utamra Johnson sura. No, ini ya, jono kita satu juga. No, elok mah dah tamra bala. No, jono nengah mah ini yang tamra masih juga. No, bujuk ini weh, kau lain kau sih okta. Bujuk ini weh, no tangguh cawasan nengah ni, tangguh konsen ligu ni bau. No, konsen ligu ni ti. No, kau lain kau sih, no kau lain kau sih okta. No, bujuk ini weh juga. No, elok weh, si jaya. No, elok jono nengah ya, jono nengah tamra masih juga. Tamra sudah segaya tu, jono ruah tu, dienda mah betul tu. Amerika tamra tamai mah, atu jono zon tamra aja. Ronald Reagan Amerika tamai mah, atu jono zon tamra, atu zon tamra ni mah, Ronald Reagan bawa ni, no. Yosef Mindari tamra pi dua lah, no show matuan ni, no Yosef Mindari ni show matuan ni, no tu jalan yang awalu baru tamra ni pi ni, yang awalu kau jauh dulu, no. Tamra ni pun yo, eh, melayu ni aku jauh tuan naik mah, no, melayu, eh, minat ni tamra ni aku melayu ni no, jauh tuan tamra pun naik ni ya, no, kaya semua tuan aku jauh tu, no, aku jauh tu, aku, ni tu lepas ni naik naik ni, no, ni tu lepas ni naik naik ni, hala, no, no perlu sih dia. No, kena lu cedok ni, hala. Memang kau nak macam ni ada, no. Memang kau nak macam ni ada, no. Eh, no.
အဲ့တော့မင်းမောက်ကွန်ကြရင်မြောက်တော့မယ်နော်အဲ့တော့ရုပ်ရှင်မင်းသားကနေတမရဖြစ်တာနော်အထူးကျွန်းဆုံးတမရဖြစ်သွားတာမိုင်းပေါ့နော်အမေရိကန်သမိုင်းမှာ46ယောက်မှာအိုဘားမာတယောက်ပဲမြန်မာပြည်ကိုလာတာလာတော့လည်းနှစ်ကြိမ်လာသွားတာဗျဘလို့ထူကြလဲဆိုတာနော်လာတော့နှစ်ကြိမ်တော့ဘယ်တမရမှာအမေရိကန်ဘယ်တမရမှာမြန်မာပြည်မလာဘူးနော်အိုဘားမာလာသွားတာနော်ဒါအမှန်ထူးကြတာဗျနော်နော်ကမ္ဘာပေါ်မှာအမေရိကန်သမ္မတကဩဇာအစီဆုံးပုံကူပဲနော်အဲ့တော့အမေရိကန်သမ္မတအကြောင်းလေးကျွန်တော်အရင်ပြောပြသွားပြီးတော့ကျွန်တော်တို့နိုင်ငံရဲ့သမ္မတအကြောင်းကျွန်တော်တို့နိုင်ငံမှာသမ္မတဖြစ်ခြင်းသူတွေအကြောင်းလည်းထပ်ပြောတာပေါ့ဗျာနော်ဒီလူထုလူသားစားပေါင်းစုံနော်သမ္မတဖြစ်ခွင့်ရှိတယ်အရင်ချင်းတော်ရင်ဒါပြည်သူကရွေးချယ်တင်မြောက်တာပေါ့နော်ရွေးချယ်တင်မြောက်တယ်နော်သမ္မတဖြစ်ခြင်းနဲ့ဖြစ်ခြင်းနဲ့ဆိုတော့ဒေါ်အောင်ဆန်းစုကြည်ကအစသမ္မတဖြစ်ခြင်းတာเนาะသူကိုယ်တိုင်ပြောတာလေကျွန်တော်ပြောတာမဟုတ်ဘူးเนาะဒေါ်အောင်ဆန်းစုကြည်ကကျွန်မသမ္မတဖြစ်ခြင်းနဲ့သူပြောတာပဲเนาะကျွန်မသမ္မတဖြစ်ခြင်းနဲ့ဟုတ်လား तू ပြောတယ်เนาะ तू ပြောတယ်ဒါ तू ဖြစ်ခြင်းလို့ရတယ်လေ तू ကဖြစ်ခြင်းလို့ရတာဘောဗျာသမ္မတဖြစ်ခြင်းတာအပြစ်မှမဟုတ်ဘူးဗျာနော်ဖြစ်ချင်လို့ရတာနော်သူသမ္မတဖြစ်ချင်တယ်နော်သမ္မတဖြစ်ချင်တယ်လို့ပြောတာနောက်တစ်ယောက်ရှိသေးတယ်ဥဆွေမန်းနော်ဘုเจ้าကြီးဆွေမန်းပေါ့နော်အငိမ့်စားဘုเจ้าကြီးသူရဆွေမန်းပေါ့နော်သူရဥဆွေမန်းကလည်းသူလည်းသမ္မတဖြစ်ချင်တယ်ပြောတယ်ဗျာပြောတယ်နော်သမ္မတသူအမေရိကန်သွားတော့ဟာလားသူအမေရိကန်သွားတော့သူဘာပြောလဲဆိုတော့နော်သူကအဲ့တော့ပြည်သူလွတ်တော်ဥက္ကဋ္ဌထဲနော်အမေရိကန်သွားတော့ကသူဘာပြောလဲဆိုတော့နော်တမ္ပရထက်ကြီးတဲ့တမ္ပရထက်ကြီးတဲ့ယာဒူးရှိရင်တော့မှအဲ့ဒီယာဒူးတို့တော့ तू ကလုံချင်တယ်တဲ့အမေရိကန်မှာဒီတိုင်းပြောတယ်လေနော်အဲ့ဒါတွေကအဲ့တော့မီဒီယာတွေမှာပါတာပဲဗျာနော်တမ္ပရထက်တမ္ပရထက်ကြီးတဲ့ဟာရှိရင်အဲ့ဒီတမ္ပရဒီမကောက်တမရတဲ့ကြီးတဲ့ဟာလေ तू ကလုံချင်သေးတယ်တဲ့။နော်တိုင်းပြည်အတွက်ဆိုရင်ပေါ့နော်။အာပြည်သူအတွက်လုပ်ပြရမှဆိုရင်နော်အဲ့လိုလုံချင်ပါတယ်တဲ့။နော်လုံချင်ပါတယ်ဆိုတာအဲ့လိုကျွန်တော်လည်းအဲ့ဒီချိန်တော့ကနော်အဲ့ဒီလွတ်တော်တွေထဲမှာအဲ့လွတ်တော်တဲခုံဆောင်တွေပေါ့နော်။အဲ့လွတ်တော်ကိုယ်စားလှယ်တဲတဲ့နော်ပြည်ခိုင်ဖြိုးလွတ်တော်ကိုယ်စားလှယ်တဲတဲ့ပြည်ခိုင်ဖြိုးပါတီဝင်တွေကတဲခုံဆောင်တွေမှာကျွန်တော်ကလက်ကန်းစာတွေဖြန့်တာနော်တလားတစ်ခါလောက်ကျွန်တော်သွားဖြန့်တာနော်ကျွန်တော်လည်းသတင်းစာထဲမှာလည်းမရေးရတော့ဘူးလေနော်တမ္ပရဥသိန်းစိန်လက်ထက်ရောက်တော့အဲကျွန်တော်တို့တမ္ပရဆိုလက်ထက်ကရေးတဲ့သတင်းစာဆရာတွေကအာမရေးတော့ဘူးဗျမရေးရတော့ဘူးနော်အဲ့တော့ကျွန်တော်လွတ်တော်ဝင်းထဲမှာစာသွားသွားဖြန့်တာအဲလွတ်တော်ကိုယ်စားတဲခုဆောင်မှာစာသွားသွားဖြန့်တာလွတ်တော်ကိုယ်စားတဲခုဆောင်နော်ပြေခိုင်ပြိုးဝင်းထဲမှာပြေခိုင်ပြိုးလွတ်တော်ကိုယ်စားကိုဖြန့်တယ်စီပင်ဝင်းထဲမှာဟောတော့စီပင်ဝင်းထဲမှာတိုင်းသားလွတ်တော်ကိုယ်စားလှယ်တွေနော်အန်ဒီလွတ်တော်ကိုယ်စားလှယ်တွေအဲ့ဒါတွေကိုကျွန်တော်ဖြန့်တာပေါ့နော်အစီပင်ဝင်းထဲမှာအဲ့တော့ကျွန်တော်ကအဲ့တော့ဥဆွေမန်းကအဲ့လိုပြောလိုက်တော့ဥဆွေမန်းပြန်လာတော့ကျွန်တော်ကသယောစာခတ်ဆန်ဆန်လေးရေးလိုက်တယ်ဗျအဲ့ဒီလက်ကန်းစာမှာနော်အဲလက်ကန်းစာမှာခေါင်းစဉ်ကတမ္ပရာဂျုံမူကြီးဆိုတော့နော်တမ္ပရာဂျုံမူကြီးခေါင်းစဉ်ကအဲ့မှာသူတို့ဆရာတပည့်ပြောကြတယ်ဗောဗျာဆရာတပည့်ပြောကြတယ်ဆရာကငါတမ္ပရာဖြစ်ခြင်းတယ်အဲငါကတမ္ပရာဟာဖြစ်ခြင်းတယ်တမ္ပရာကြီးတဲ့ဟာလုံးခြင်းတယ်တမ္ပရာလည်းကြီးတဲ့ဟာတော့ငါကလုံးခြင်းတယ်အဲ့တော့ကျွန်တော်ကဘယ်လိုနာမည်ပေးရလဲနော်ဥဆွေကြားနဲ့နော်သူ့ဆရာနာမည်ဥဆွေကြားဗျတပည့်နာမည်ကအဲဆွေကြားနဲ့ဆွေယုံနော်တပည့်ကဆွေယုံနော်ဆရာကဆွေကြားဆွေကြားပြောတယ်နော်ငါတမ္ပရာထက်ကြီးတာရှိတော့ငါလှုပ်ချင်တယ်နော်အဲ့ဒါနဲ့တပည့်ကဘာအကြံပေးလဲဆိုတော့ဟုတ်လားတပည့်ကဘာအကြံပေးလိုက်ဆိုဒီလိုဆိုရင်နော်ဟိုဘော့ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်လိုက်နော်2007ချီဥကိုပြင်လိုက်နော်2007ချီဥမှာတော့တမ္ပရာကအကြီးဆုံးနော်တမ္ပရာအာဏာရှိဆုံးနိုင်ငံတော်ရဲ့အကြီးအကဲဖြစ်တယ်လို့ရေးရတယ်အဲ့တော့2007ချီဥမှာနေရာတနေရာထပ်တိုးလိုက်တမ္ပရာချုပ်မှုကြီးဆိုပြီးတော့နော်တမ္ပရာဂျုံမူကြီးပြီးမှတမ္ပရာပြီးမှဒုတိယတမ္ပရာပေါ့ဗျာ
အခုကျွန်တော်တတ်မှာဆိုရင်ဘိုလ်ချုပ်မူကြီးပြီးမှဘိုလ်ချုပ်ကြီးเนาะဘိုလ်ချုပ်ကြီးပြီးမှဒုဘိုလ်ချုပ်ကြီးเนาะအဲ့လိုလာတာဘို့ဗျเนาะအဲ့တော့เนาะသမ္မတချုပ်မူကြီးဆိုတဲ့နေရာတနေရာကိုဖွဲ့စည်းဖို့ချင်တာဥဒ္ဓမာထပ်ထည့်လိုက်အဲထပ်ထည့်လိုက်ဆိုတော့အဲ့တော့မှဥဆွေကြာသူတပည့်အဲ့လိုအကြံပေးတာကိုသဘောတွေကြားတယ်เนาะသဘောတွေကြားတယ်ဟာဟုတ်တာဘောเนาะသမ္မတထက်တော်ကြီးသွားပြီဗောသမ္မတအထက်ကပုပ်ကိုဗောဗျာသမ္မတချုပ်မူကြီးเนาะအဲအဲ့ဒါပေမဲ့ဥွှေကြာသူတပည့်ကိုနှုတ်ပိတ်တယ်เนาะကျွန်တော်စာထဲမှာရေးထားတာပြောတာပါကျွန်တော်တယောစာလေးဗောဗျာเนาะအဲ့ဒါဥွှေကြာသူတပည့်ဆွေယုံနှုတ်ပိတ်တာနင်းဟောလာဟိုမတ်ဆွေထားကိုတော့မပြောနဲ့เนาะမတ်ဆွေထားသိသွားရင်เนาะမတ်ဆွေထားဆိုတာတပြေသူဗောဗျာတပြေသူမဆွေသားအဲ့တပြေသူမဆွေသားကိုသွားမပြောနဲ့မဆွေသားသိသွားရင်မရဘူးเนาะသူပါသမ္မတချုပ်မူကြီးတက်လို့ချင်တယ်ပြောမယ်เนาะဒါတွေဟာလာငါတို့ဟိုအဖြစ်ကြီးကျိတ်လောက်အောင်မှာเนาะကျိတ်လောက်အောင်မှာတော့ဆိုပြီးတော့သူတပည့်ကိုသူပြောတာမဆွေသားကိုသွားမပြောနဲ့တဲ့เนาะသမ္မတအထက်ကကြီးတဲ့သမ္မတချုပ်မူကြီးเนาะအဲ့ဒါပဲဗျာเนาะအဲ့ဒါလေးကိုကျွန်တော်ရေးလိုက်ရောเนาะနောက်တော့တကယ်ဖြစ်သွားတော့နော်မဆွေသားသမ္မတတက်ကြီးတာတကယ်ဖြစ်သွားတာဗျာနော်နောက်ပါကျွန်တော်ကြီးတာကတော့အဲ့တော့2012လောက်ဖြစ်မယ်ဗျာနော်ဒေါ်ဆန်းစုကြည်တို့တော့ထွက်တော်လည်းမရောက်သေးဘူးလားမသိဘူးနော်အဲ့ဒါကျွန်တော်ကြီးတော့အဲ့ဒီတယောစာလေးကြီးတော့နောက်တော့လည်းမြန်မာပြည်မှာသမ္မတထက်ကြီးတာကြီးပေါ်ပေါက်လာတာပဲဗျာနော်ကျွန်တော်ကသမ္မတချုပ်မူကြီးပေါ်လာတာပဲနော်အဲ့တော့နိုင်ငံတော်အတိုင်းပင်ကပုံကူဆိုတာသမ္မတချုပ်မူကြီးနော်သမ္မတထက်ကြီးတာနော်တမရအောင်သူကပြန်ခန့်လာတာအော်သူစိတ်ကြိုက်တမရခန့်တယ်နော်တမရမသူဆုံးဖြတ်ရင်အကုန်လုံးတမရခေါင်းကျက်ရတယ်နော်တကယ်မြန်မာနိုင်ငံမှာတမရချုပ်မူကြီးဖြစ်သွားတာဒေါ်ဆန်းစုကြည်နော်ဒေါ်ဆန်းစုကြည်အော်နိုင်ငံတော်အတိုင်းအမြံဆိုပြီးအဲ့ဒီနေရာကိုသူတို့ထည့်လိုက်ပြီးတော့ဟုတ်လားတမရချုပ်မူကြီးတက်လို့သွားတာပဲဗျနော်တမရအထက်ကနေဟုတ်လားအဲ့တော့ဒါတွေကအာနမိတ်တွေပေါ့ဗျာတော့ဥဆွေမန်းကစလိုက်တာတမ္ပရာထက်ကြီးတဲ့ဟာလုံးချင်တယ်ဆိုတော့နောက်ဆုံးဘုသူဖြစ်သွားတယ်ဒေါ်အောင်ဆန်းစုကြည်ကတမ္ပရာထက်ကြီးတဲ့ဟာဖြစ်သွားတာနော်တမ္ပရာချုပ်မူကြီးဖြစ်သွားတာနော်ကျွန်တော်တို့နိုင်ငံမှာနော်အဲ့ဒါလို့ဗျာနော်အဲ့ဒါလို့နော်စကားအရမ်းရမ်းမပြောကြနဲ့နော်ကျွန်တော်ပြောတာဥဆွေမန်းစလိုက်တာတမ္ပရာထက်ကြီးတဲ့ဟာရှိအောင်လုံးချင်တယ်ဆိုတော့နော်လုံးချင်တယ်ဆိုတော့ဥဆွေမန်းကြီးကစလိုက်တာနော်သူလည်းတမ္ပရာဖြစ်ချင်တဲ့ထဲမှာပါတယ်နော်သူတော်ဥစိမားလည်းတမရဖြစ်ခြင်းနဲ့ဒေါ်ဆာစုကြီးလည်းတမရဖြစ်ခြင်းနဲ့နော်တကယ်တကယ်ကြတော့ဒေါ်ဆာစုကြီးကတမရထက်ကြီးတဲ့တမရဂျုံဘူးကြီးဖြစ်သွားတယ်နော်ဖြစ်သွားတယ်နော်အဲ့ဒါပဲဗျနော်အဲ့ဒါပဲနော်ကျွန်တော်တို့မှာဟုတ်လားဟိုတမရဖြစ်ခြင်းသူနော်အကြောင်းကြီးကိုဟိုကျွန်တော်ပြောပြတာပဲနော်ကျွန်တော်ပြောတာပဲနော်အဲ့တော့အဲ့တော့ကိုရေချင်းရှိလောက်ကြပေါ့နော်ကိုရေချင်းရှိတယ်ဟိုတာဖြစ်လောက်ကြပါတော့ကျွန်တော်တို့ကတော့ကျွန်တော်တို့နိုင်ငံကိုဟုတ်လားစစ်ရေးမြင်စီးပွားရေးမြင်နိုင်ငံရေးမြင်အုပ်ချုပ်ရေးမြင်နော်အဲ့ဒါလို့ဟုတ်လားရှိတဲ့ပုံကုမျိုးလိုချင်တယ်ဗျနော်အခုရောကျွန်တော်တို့တချုပ်ကြီးရောတမရမဖြစ်ချင်ဘူးလားကျွန်တော်တို့နိုင်ငံတော်အကြီးကြီးရလဲနော်တယောက်တယောက်ကတော့မေးဖို့ကောင်းတယ်ဗျနော်မေးဖို့ကောင်းတယ်ဒါပေမဲ့ကျွန်တော်ကြည့်ရတာတချုပ်ကြီးလေဟာဘုရုံမူကြီးမင်းအောင်လိုက်အကိုလိုက်လက်တမရဖြစ်ချင်းပုံရတယ်ဗျနော်ဘာလို့ဆိုသူပြောတဲ့စကားတွေမှာနည်းနည်းနဲ့ထွက်လာတယ်ပေါ့နော်ဟိုတဲကဟာလာဟိုတိုင်းပြည်အတွက်သူရဲ့အတွေ့အကြုံတွေကိုအသုံးချခြင်းတယ်နော်နိုင်ငံတော်အတွက်အဲသူပြင်ဆင်ယူသွားပြီးရင်နော်သူရဲ့အတွေ့အကြုံကောင်းလေးတွေကိုနိုင်ငံတော်အတွက်အသုံးချခြင်းတယ်နော်ကိုနိုင်ငံတော်ကောင်းစေခြင်းနဲ့စိတ်ညစ်ဖို့ဗျဒါကအပြစ်မဟုတ်ဘူးဗျကျွန်တော်ပြောတာတမရဖြစ်ချင်တာအပြစ်မဟုတ်ဘူးကိုယ်မှအရေးချင်းရှိရင်ဖြစ်ချင်းလို့ရတယ်နော်အဲ့ကိုမှအရေးချင်းမရှိတော့မဖြစ်ချင်းရတယ်နော်ကိုမှနိုင်ငံရေးမြင်နိုင်ငံရေးအတွေ့အကြုံစီးပွားရေးအတွေ့အကြုံစစ်ရေးအတွေ့အကြုံဟုတ်လားအုပ်ချုပ်ရေးအတွေ့အကြုံဒါတွေမရှိတော့မဖြစ်ဘူးနော်အရေးချင်းရှိတော့ပုံကူများသမ္မတဖြစ်ချင်းကြပါရတယ်နော်ဖြစ်ခွင့်လည်းရှိတယ်နော်ကိုမှအရေးချင်းမရှိတော့နော်အဲ့ဒါကြည့်လို့စိတ်ကူးမရင်လည်းနော်ကိုမရေချင်းမရှိပဲနဲ့เนาะဟိုလူအာကိုဒီလူအာကိုเนาะပြည်သူအာကိုပြီးတော့ယူမှာပဲဖြစ်ဖြစ်ဟုတ်လားလက်နဲ့အာကိုပြီးတော့သမ္မတတက်လို့မှာဖြစ်ဖြစ်မလုံနဲ့เนาะเนาะလက်နဲ့အာကိုပြီးတော့လဲသမ္မတတက်လို့မယ်မစင်းစားကြနဲ့အရေချင်းမရှိရင်ပြောတာပ
ปีดูอาโกบีรอเลยโกว่าเยชิมชิงาออกปีดูว่าท้าวขานะซุบีตัมระแต่ไม่หลบบานเนี่ยไอ้โลตัมระไม่ผิดฉินจาบานเนี่ยไอ้โลตัมระโหไม่ยุโตจาบานเนี่ยโกมาเยชิมชิเองโกเยชิงโกตีเลยนี่โกเยอึดจုံนี่โกตีจาเว้เนาะไอ้ล่ะเว้จนเราบอกจินน่ะไตมีกาวโหจนเราบอกล่ะบาเนาะเค้าเหมียวว่าโหรู้โตตัมระอยู่ดีรู้ตัมระอยู่อยู่จาบาสิเนี่ยตรุ ตัวเราเยี่ยงสิ่งเราทำได้อยู่อยู่เลยนะทำได้อยู่อยู่เลยเนี่ยตามเราพิจิตรพิจิตรไม่ใช่หรอกเนี่ยเพื่อนเนี่ยเนาะเยี่ยงสิ่งเราพิจิตรพิจิตรเอาเนี่ยเนาะผมเปลี่ยน